ကောင်းမလေးကိုရင်ဝင်နဲ့တိုးဝင်းနီတေချာလေးနားထောင်နော်အရင်အပိုင်းမှာတော့က2000ခုနှစ်ဩဂုတ်လရဲ့အချီချပွဲတဲ့အကြောင်းပြောပြကြတယ်မလားအခုကိုဆက်ပြောပြချင်တာကစက်တင်ဘာလရဲ့ယူသွက်စရာကောင်းလောက်အောင်လှပခဲ့တဲ့နေ့ရက်တွေနဲ့အောက်တိုဘာလအစမှာကြုံတွေ့ခဲ့ရတဲ့နှလုံးခုန်ရမတန်အခိုက်အတန့်လေးအကြောင်းပေါ့ပြားရည်စမ်းကာလာလိုလှပတဲ့စက်တင်ဘာလကိုရောက်တော့ United ကတကယ့်ကိုစိတ်ရုပ်တွေလိုအချိတ်ဆက်မိမိနဲ့ဒေါသတကြီးကစားတော့တာပဲ။ဩဂုတ်လတုန်းကအမှတ်တချို့ရော့ခဲ့တာကိုအတိုးချပြီးပြန်ယူတဲ့ပုံစံမျိုးပေါ့။စက်တင်ဘာ9ရက်နေ့မှာအိမ်ကွင်း Old Trafford မှာ Bradford City အသင်းကိုဧည့်သည်ကစားရတယ်။အဲ့ဒီပွဲကလေလက်ဖက်ရည်ဆိုင်မှာထိုင်ကြည့်နေတဲ့73နှစ်အရွယ်ကိုတောင်မျက်လုံးပြူးရလောက်အောင်ဂိုးမိုးတွေရွာချရတာကွာပွဲအစ7မိနစ်မှာတင်အန်ဒီကိုကအဖွင့်ကိုသွင်းတယ်ပြီးတာနဲ့ကွင်းလေလူကွင်တန်ဖော်ချူးက2ဂိုးဝါရင်တိုက်စစ်မှုကြီးတယ်ဒီရှယ်ရင်ဂန်က2ဂိုးနဲ့ဒေးဗစ်ဘကမ်ကနောက်ဆုံးပိတ်ကိုသွင်းပြီး6ဂိုး0ဆိုတဲ့ရလဒ်နဲ့နိုင်ခဲ့တာအဲ့ဒီပွဲပြီးနောက်4ရက်အကြာစက်တင်ဘာ9ရက်နေ့ကျတော့ဆန်ဒါလန်ကိုအိမ်ကွင်းမှာ3-0နဲ့ထပ်နိုင်ပြန်ရောဘော့စ်ဂိုးက2ဂိုးနဲ့ရှယ်ရင်ဂန်က1ဂိုးသွင်းခဲ့တာလေပွဲစဉ်2ပွဲတန်းနဲ့9ဂိုးသွင်းပြီး1ဂိုးမှပြန်မပေးရဘူးဆိုတော့ကိုလူ United ပရိသတ်တွေကတော့မြောက်ဥက္ကလာမှာလမ်းလျှောက်ရင်းခေါင်းမောက်ရင်ကော့ပြီးကိုရှောက်တာပေါ့အဲ့ဒီအချိန်ကခံစားချက်ကလေကိုရိုနှစ်ယောက်အချစ်အီဆက်ဆချင်းအချိန်တုန်းကဘာလို့အဆင်ပြေဘဲသွားပျော်စရာကောင်းနေတဲ့အချိန်လေးတွေနဲ့သွားတူတယ်ပြဿနာဆိုတာဘာမှမသိအချစ်တွေနဲ့ကြီးလွှမ်းခြုံထားတဲ့ဟန်ဒီမွန်းကာလာလေးလိုပေါ့ကွာအရာရာကပြီးစုံနေသလိုခံစားခဲ့ရတာချန်ပီယံလိညာချမ်းတွေအဲ့ဒီအချိန်ကနောက်ထပ်ရင်ခုန်စရာအကောင်းဆုံးကချန်ပီယံလိ UEFA Champions League ညာချမ်းတွေပဲကောင်းမလေးရဲ့ဗိုလ်တဟူးနေ့ညာနက်ပိုင်းဆိုရင်အိမ်ကလူကြီးတွေမသိအောင်ခိုးထွက်ပြီးလက်ဖက်ရည်ဆိုင်မှာသွားကြည့်ရတာစက်တင်ဘာ13ရက်နေ့မှာအန်ဒလက်အသင်းညကန်တော့9-9နဲ့အဖက်အသက်ကိုနိုင်တာညဘက်ကြီးအတန်ကုန်អော်ပြီးအောင်ပွဲခံရတာလေမနေ့ကျရင်ကျောင်းမှာအိမ်ငေါက်နေပေမဲ့စိတ်ထဲမှာတော့Old Trafford ကွင်းကြီးထဲကအောင်ပွဲခံတန်တွေကပဲ့တင်ထနေတော့ပဲကိုချစ်တဲ့အရာတစ်ခုအတွက်အနစ်နာခံရတာအပင်ပန်းခံရတာတွေကတကယ်တော့ပျော်စရာကောင်းတဲ့ပီတိတွေပါပဲအခုချိန်မှာကိုကအကောင်မလေးအတွက်ပင်ပန်းခံပြီးအရာရာစ조사ပေးနေတယ်လို့မျိုးပေါ့ရင်ခုန်တန်မြန်စေခဲ့တဲ့ Chelsea နဲ့ပွဲဒါပေမဲ့အချစ်မှဖြစ်ဖြစ်ဘောလုံးမှဖြစ်ဖြစ်အမြဲတမ်းတာယာနေဖို့ဆိုတာတော့မဖြစ်နိုင်ဘူးလေစက်တင်ဘာ23ရက်နေ့မှာ Chelsea အသင်း Old Trafford ကိုရောက်လာတယ် Chelsea ဆိုတာကရာသီအစ Charity Shield မှာကိုရုအသင်းကို2-0နဲ့နိုင်ထားတဲ့အသင်းလေးအဲ့ဒီပွဲကတကယ့်ကိုအကျိတ်အနိုင်တိုက်ပွဲကြီးတစ်ခုလိုပဲကိုရုဘက်က Scholes, Sheringham တို့ Beckham တို့ဂိုးတွေသွင်းခဲ့ပေမဲ့ Chelsea ကလည်းအသေးအလဲပြန်ကန်လို့3-9နဲ့တရေကျသွားခဲ့တယ်။အဲ့ဒီပွဲကိုကြည့်ရင်ကိုနားလည်လိုက်တာတစ်ခုရှိတယ်။ငါတို့ကဘလို့ပဲအင်အားကြီးဗျိုင်ဘက်ကလည်းအမြဲတမ်းဒုက္ခပေးနိုင်တယ်ဆိုတာပဲ။အဲ့ဒါကကိုတို့နှစ်ယောက်ရန်ဖြစ်ကြတဲ့အချိန်တွေနဲ့တူတယ်ကောင်မလေးရဲ့။နှစ်ယောက်လုံးကအယောမပေးပဲကိုမာနာနဲ့ကိုအပလိုက်ငင်းခုန်ကြပြီးနောက်ဆုံးတော့လဲ3-9နဲ့တရေကျသွားတယ်လို့မျိုးတယောက်ကိုတယောက်နားလည်မှုပြန်ယူပြီးပြန်ချစ်သွားကြတာပဲလေဟိုက်ပါရီကအိမ်မက်ဆိုစက်တင်ဘာလတစ်လလုံးရှုံးပွဲမရှိဖြတ်တန်းပြီးတဲ့နောက်အောက်တိုဘာလ1ရက်နေ့ကိုရောက်လာခဲ့တယ်အဲ့ဒီနေ့ကကိုဘဝမှာဘယ်တော့မှမမေ့နိုင်တဲ့နေ့တစ်နေ့ပဲပြိုင်ဘက်ကအခြားအသင်းမဟုတ်ဘူးကိုတို့ရဲ့အကြီးမားဆုံးရန်တော်ကြီးအာဆင်နယ်အသင်းကွင်းကသူတို့ရဲ့အိမ်ကွင်းဟိုက်ပါရီကွင်းဟောင်းကြီးမှာတွားကန်ရတာမန်ယူနဲ့အာဆင်နယ်ပွဲဆိုရင်လက်ဖက်ရည်ဆိုင်မှာနေရာလွတ်မရှိအောင်ပြည့်ကျက်နေတာပဲဆိုင်ရှင်ကထိုင်ကုန်လေအပိုးချပေးရတဲ့အထီပဲအာဆင်နယ်ပရိသတ်တွေနဲ့ United ပရိသတ်တွေ
ခုံတွေညချမ်းခွဲထိုင်ပြီးတစ်ဖက်နဲ့တစ်ဖက်မကြည့်ကြဘူးလေတို့ကအကြအတန်းကြားရလောက်အောင်တင်းမာနေတာပွဲကစားတာနိုင်ဝက်လောက်ရောက်တဲ့အချိန်30မိနစ်ပေါ့အာဆင်နယ်ကွင်းလေလူဂရီမန်ဒီကနေရှေ့ကိုဘောလုံးပေးလိုက်တယ်အဲ့ဒီမှာအာဆင်နယ်တိုက်စစ်မှုတီယာရီအွန်ရီကဘောလုံးကိုလက်ခံနေဖို့စောင့်နေတယ်အွန်ရီရဲ့နောက်ကျောမှာကိုရိုရဲ့ဝါရီနောက်တန်းလူဒန်နစ်အာဝင်ကကတ်ထားတယ်အွန်ရီကဂိုးပေါက်ကိုကြောပေးထားတာဆိုတော့ဘာမှတိတ်အန်ဒီရမရှိဘူးလို့အားလုံးကထင်ထားတာဒါပေမဲ့တကယ်ကိုမက်ဆီတမိတ်အတွင်မှာပဲကောင်းမလေးရဲ့အွန်ရီကသူစီရောက်လာတဲ့ဘောလုံးကိုညာခြေနဲ့အပေါ်ကိုပြင့်တင်လိုက်တယ်ပြီးတာနဲ့တစ်ချက်လဲတောင်မစင်စားနေပဲကိုလုံးကိုလွှဲ့နီးလေးပေါ်မှာတန်းပြီးကန်ချလိုက်တာဘောလုံးကကိုရိုးရဲ့ဂိုးသမားကြီးဘာတက်စ်ရဲ့အပေါ်ကနေကြော်ပြီးဂိုးတောင်တဲကိုမြားတစ်စင်းလိုဝင်သွားတော့တာပဲလက်ဖက်ရည်ဆိုင်ကဆိုင်လုံးတစ်စိတ်သွားတယ်ပြီးမှအာဆင်နယ်ပရိသတ်တွေရဲ့အောင်ပွဲခံတန်ကမိုးကွဲမတတ်ထွက်လာတော့တာပဲကိုဆိုရင်ပါဇက်အဟောင်းစားနဲ့ဘာဖြစ်သွားမှမသိတော့အောင်ဆာအလက်စ်ဖာဂူဆန်ကြီးတောင်ခုံထဲမှာထိုင်နေရင်ပါဇက်အဟောင်းစားနဲ့အံ့ဩနေတာကို TV ထဲမှာမြင်လိုက်ရတယ်အဲ့ဒီဂိုးကဘောလုံးသမိုင်းမှာအလှပဆုံးနဲ့အံ့ဩစရာကောင်းဆုံးတဲ့ဂိုးတွေကတကိုးဖြစ်လာခဲ့တယ်ကိုရုအသေးအဲ့ဒီဂိုးနဲ့ပဲတကိုး0ဆိုတဲ့ရလာနဲ့ရှုံးနေခဲ့ရတယ်အဲ့ဒီညကအိမ်ပြန်လာတဲ့ကိုချေလန်းတွေကလေးလံနေတာမယ်ရင်ထဲမှာစိုးနစ်နေပြီးဘာစကားမှမပြောချင်တော့အောင်ကိုခံစားရတယ်ကိုယုံကြည်ထားတဲ့ကဘာကြီးတစ်ခုလုံးပြိုပြတ်သွားသလိုမျိုးပဲတခါတလေအချစ်မှလည်းအဲ့ဒီလိုထင်မှတ်မထားတဲ့နာကျင်မှုမျိုးရုတ်တရက်ဝင်လာတတ်တာမလားကိုအရန်ချေရတဲ့သူ့စီကနေမမျော်လင့်ထားတဲ့စကွန်တစ်ခုကြားလိုက်ရတဲ့အချိန်မျိုးနှလုံးကိုစောင့်ကန်လိုက်ခံရသလိုမျိုးနာကျင်ရတဲ့ခံစားချက်မျိုးနဲ့အတူတူပဲအော်ရီရဲ့အဲ့ဒီဂိုးက73နှစ်အရွယ်ကောင်မလေးရဲ့နှလုံးကိုအစိမ့်လိုက်ခွဲသွားခဲ့တယ်လို့ပါပဲဒါပေမဲ့ဇလိုင်းကဒီမာရင်ပြီးသွားလာမဟုတ်ဘူးကောင်မလေးရဲ့ United ဆိုတာအရှုံးပေးတတ်တဲ့အသင်းမျိုးမဟုတ်တာမို့အဲ့ဒီလိုအနာတဲတွေနဲ့ပြိုလဲသွားတဲ့အချိန်ကနေပြန်ထလာတဲ့အခါပိုပြီးကြောက်စရာကောင်းတယ်ဆိုတာကိုသူတို့တက်တည်ပြခဲ့တယ်ကိုရိုနေယောက်ရဲ့အချစ်တွေကအခက်အခဲနေကြားကနေပိုပြီးခိုင်မာလာသလိုမျိုးပေါ့ကွာ